COVID-19 ကပ်ရောဂါကာလဖြစ်တဲ့အချိန်ကနေစပြီးတော့အခုချိန်ထိနိုင်ငံတော်အစိုးရကရက်ကန့်သက်ချက်အမိန့်တွေကိုလစဉ်15ရက်တကြိမ်ထုတ်ပြန်လေးရှိပါတယ်။ Facebook မှာအခုတလောပြန့်နှံ့နေတဲ့သတင်းကတော့ August 28ရက်နေ့အထိရက်တိုးမြင့်လိုက်တဲ့ဆိုတဲ့သတင်းမှာ COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီကနေအသိပေးကြေညာချက်ပုံစံအတုသတင်းအမှားဖြစ်ပါတယ်။ COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီကနေအသိပေးကြေညာချက်ပုံစံအစ်စ်ကိုကြည့်လိုက်ကြရအောင်ပါဒီပုံမှာဆိုရင်တော့စာလုံးအရွယ်စားတွေကအမှားယွင်းမရှိပဲအကုန်လုံးအရွယ်စားတူညီတဲ့အပြင်အစိုးရရဲ့တရားဝင် Facebook စာမျက်နှာတွေကလည်းထုတ်ပြန်ထားတာကိုတွေ့ရမှာပါအခုသတင်းမှာပါနေတဲ့ပုံကိုကြည့်လိုက်ကြရအောင်ပါဒီပုံမှာဆိုရင်တော့ဇူလိုင်းဆိုတဲ့စကားလုံးက August 28ဆိုတဲ့စကားလုံးတွေဟာမူရင်းစာတွေနဲ့မတူညီပဲကွဲပြားနေတာကိုတွေ့ရမှာပါစာလုံးအရွယ်စားအပြင်စာလုံးအမျိုးအစားတွေကလည်းတခုမှမတူညီပဲဖြစ်နေတာပါ။ကျန်းမာရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာတန်းနိုင်စုကိုမေးမြန်းထားတာကိုလည်းနားဆင်ကြည့်လိုက်ကြရအောင်ပါ။မမကဒီတင်အမားတခုတွေ့တာကြောင့်ဒီလေဩဂတ်စ်လအထိပေါ့နော်။ဟုတ်အဲ့ဒါကြီးကအရင်တည်းကပေါ့လည်းမတူပေါ့ဆိုင်လည်းမတူ။ဟုတ်ကဲ့ဟုတ်ဟုတ်အဲ့ဒါကြောင့်ဒီအတူကြီးပေါ့ဟုတ်ကဲ့ဟိုတချို့ဒီပြည်သူတွေကြတော့လေဟိုမသိတဲ့လူတွေကြောင့်ဟိုမှားယွင်းတဲ့အချက်လက်တွေရသွားမှာဆိုလို့ပါဟုတ်ဟုတ်တယ်ဟုတ်တယ်အရင်တိတာပါလေလို့နော်ကြည့်ရလဲတိတာရယ်ဖောင်းကလည်းတလွယ်ကြီးဖိုတိုရှော့လုပ်တာလည်းမအရင်တိတာဟုတ်ကဲ့ဟုတ်ဟုတ်အဲ့လိုဆိုရင်အခုလက်ရှိကတော့ဒီဇူလိုင်လ30ကတော့တော့ဆုံးပေါ့နော်ဟုတ်ကဲ့ဟာထက်လေဒါသူဘုကောင်တီးကညညာမှာပါဘူးနီးလဲနီးလာရတော့လေနော်ဒီကနေ့အထိအစိုးရရဲ့ထုတ်ပြန်ချက်တွေမှာဇူလိုင်လ31ရက်နေ့ထိသာအကျုံးဝင်တဲ့အတွက်ဒီသတင်းကသတင်းမှားဖြစ်ကြောင်းတင်ဆက်ပေးလိုက်ပါတယ်ရှင်